အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်မင်္ဂလာဆွံ့ကျွေးနေလေကိုနှစ်ဖက်သောမိဘဆွေမျိုးတွေနဲ့ကျင်းမပြုလုပ်ခဲ့တဲ့အမတ်တရားကိုခြားပြလာတဲ့နေလာရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးတို့ရေပြီးခဲ့တဲ့လတွေကထုတ်လွှင့်ပြသခဲ့တဲ့ဆရာဝန်စစ်စစ်ဖြစ်ချင်တဲ့ဇလံတွေကဒေါက်တာငိမ့်ညံ့ကိုပရိသတ်ကြီးမှတ်မိကြအောင်မယ်လို့ထင်ပါတယ်။ဒေါက်တာငိမ့်ညံ့နေရာမှာပတ်ဝန်းကျင်တည်ဆောင်ခဲ့သူဟာအပြင်မှာလည်းအမှန်တကယ်ဆရာဝန်အစ်စ်တယောက်ဖြစ်တဲ့တည်ဆောင်နေလာပဲဖြစ်ပါတယ်။တည်ဆောင်နေလာဟာဆရာဝန်တယောက်အဖြစ်ရည်တည်နေလို့သူဝန္ဒနာပါတဲ့အမှုပညာအလုံးတွေကိုလည်းလောက်ကန်နေသူပေါ့ခင်ဗျာ။နေလာဟာပြီးခဲ့တဲ့မလ24ရက်နေ့ကပဲသူ့ရဲ့ချစ်သူနဲ့အိမ်တော်ပြုသွားခဲ့ပြီးဘဝတစ်ခုကိုအတူတူထူထောင်လိုက်ပြီပဲဖြစ်ပါတယ်နေလာကမင်္ဂလာဆွံ့ကျွေးနေလေးကိုနှစ်ဖက်သောမိဘဆွေမျိုးတွေနဲ့ကျင်းမပြုလုပ်ခဲ့တဲ့အမတ်တရားပုံလေးတွေကိုပရိသတ်တွေအတွက်ခြားပြလာခဲ့တာပဲဖြစ်ပါတယ်နေလာကတော့သူ့သုံးနှစ်သုံးမှုချစ်ခဲ့တဲ့ချစ်သူမင်းကလေးနဲ့လက်ထပ်သွားခဲ့ပြီပဲဖြစ်ပါတယ်နေလာတို့ဇနီးမောင်နှံတယောက်တဆုံနိုင်ရွှေလက်တွေပေါန့်ဖက်နိုင်ပြီတသားမိမိတွေအများကြီးရရှိပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ